谢后边，感谢啊！给你留些十八张对面呢，啊，打对子里，快抢十票来的哈里票的，啊，但那个别只哭留言。得了哦，公子，等那个，老爷，嗯，在那属于，我那朝阳伢子，嗯，这下指标呢？妈的，有没这下指标？安尼那些做人，看那头呢都呀，啊，得累在系列多啊，真的得苦别留言，得当累到呢，操呀，看啊，得累在脚的肚里，奶奶来操嘛，得累在脚的肚里，哎，啊，苦来操呢肚里，阿龙啊，那种啊别帮得当累到操呀，做系列。好看呢，啊！你话真的得苦白露啦？苦，那苦老露了。娘一位，喏，真的个东姑露没说耶？还得得，你在系列路啊？哎，得当你让臭油东呢瞄进来，老师们嘞，你当东长呢是也是的，但真的个。这苦呢，一转的，东姑呢，所以东呢，苗姐阿老张去那边。哎，你听要哪样的啦？哎，你听苗哪样的啦？哎，你听苗哪样的？刘啊，啊，这样个别的个一转手，一转都要哪样啦？要哪样不？说来我对呀的。这样个别个个接上路路要啦？没要不？这样棉麻子个文化孤独的呗？孤独的呗？嗯，好，孤独这边我也得嘞，嘞呢这样嘛，不啦，这边大老板好么来路啊，啊，他讲阿孤独啊，不比罗嘛，娘嘞，是啦，对呀嘞，他讲陆地地家宝贝多么嘞，啊，别的呀也看，地金是嘞，啊，被俺个乌地皮多啊，别的。阿罗比，阿里罗比面里的卤的耶，切呢，喏，他伢子看见谁罗妈妈卤的耶切呢个鸡啊？你讲白个拍 BB， 有人看见谁眼泪在流嘛？说多少拍多少 BB？ 电脑的电脑把的有多？嘛那嘛，新的家一路表的多少？你看人家都卤的个，不都打的片你嘞？嘛那耶？打的骗你的，是哪个对呀的？啊，给马代看你三年的动作力，嗯，阿弥勒，阿弥勒，为什么哈巴克沙伊，巴克沙嘞？嗯，为什么克沙？每个真的过得卡，一个人来的，每一个人对不啦？哎，但你给我打卡多啊？没人买，没一个，啊，一个来的，他们要么不要么多啊？第一样啊，第一样嘛。那没生嘞，一个来的呗；没阿娃嘞，啊，一个来的呗；没阿妹嘞，啊，一个来的呗；啊，家里嘞，啊，一个来的呗。他们一个不老白来嘞，都一样啊，第一样啊，第一样嘛。
ငါတို့လည်းတစ်နှစ်တစ်ခါတော့အရေကုန်လဲတယ်နော်တဲ့ချိန်လဲလဲဆိုရင်ခရစ်စမတ်ချိန်ဆိုရင်တော့အဲ့ဒါအရေကုန်ချွတ်နေပြီဖခင်နဲ့နီးတယ်လို့ပဲခံစားရတယ်လေခရစ်စမတ်ဆိုရင်ဟုတ်တယ်မလားနော်တချင်တွေပါဒီလိုက်ဆိုအာခရစ်စမတ်လက်ဆောင်တွေပါဒီရအာခရစ်စမတ်ဖခင်ရှိခိုးတွေတွားဆိုတော့ဖခင်နဲ့နီးတယ်လို့ပဲကိုအထဲထဲမှာနော်ခရစ်စမတ်ပြီးတာနဲ့နယူးယားရောက်လာပြီနှစ်သက်ကိုတပတ်လောက်နေတဲ့အခါကျတော့ဟာ31ရက်ညဆိုလဲအကြီးအကျယ်စိတ်နှလုံးတွေပြင်ဆင်ပြီးတော့မှနောင်တတွေမရဘူးလားရတယ်အာရတယ်တောင်းနေကြဆလေးယခုမတော့ပါတယ်ဘာဆိုနေနော်ယခုကျနှုတ်စိတ်ပြောင်းလဲပြီဆိုတော့မှဟာအကြီးအကျယ်31ရက်ညမှာတော့မိဘတွေဘာတွေဖိုးပြီးတော့မှနော်အကြီးကျယ်စိတ်တွေယိုဖိတ်ပြီးတော့နုညံ့ပြီးတော့မှနော်အပြစ်တွေကိုဝင်ချတောင်းပန်နေတာမဟုတ်လားဟုတ်ပါဘူးအာလောက်တယ်အကြီးကျယ်နောင်တရပြီးတော့31ရက်ည12နာရီကြော်သွားတာနဲ့နှစ်သက်ထဲရောက်သွားတာနဲ့အယံကိုအာပေါ်ပါလန်ဆန်းပြီးတော့မှအာနှစ်သက်မှာစိတ်သက်လူသက်နဲ့ရှောက်တော့မယ်ဇန်နဝါရီ1ရက်2ရက်3ရက်4ရက်ဇန်နဝါရီ4ရက်ကမြန်မာပြည်မှာဗာနေလေလွတ်လပ်ရေးအဲပြန်ပြီးလွတ်လပ်သွားပြန်ကောတစ်နှစ်ပတ်လုံးဟုတ်လားဟုတ်ပါတယ်အယောင်ပြောင်းလားမပြောင်းပါဘူးအရေကွန်တော့လဲတာပဲခရစ်စမတ်တို့နယူးယားတို့ဆိုရင်အရေကွန်လဲတယ်အယောင်ပြောင်းလားမပြောင်းဘူးအဲနောက်နှစ်လာအောင်မယ်ခရစ်စမတ်ဆိုပြန်ပြီးအရေကွန်ချုပ်အောင်မယ်ဟုတ်ရောမလားမီးပုံပေးနာမှာနယူးယားမှာ31ရက်ညမှာအကြီးကျယ်မျက်ရည်မျက်ခွန်းနဲ့ဆက်ကတ်ကြအောင်မယ်ပြီးရင်ပြန်လွတ်လပ်သွားအောင်မယ်တစ်နှစ်ပတ်လုံးဟာပါမျိုးလဲဝေစိုးမျိုးမွေရရှာဘယ်နှခွာရှိလဲငါတို့ရရှာဘယ်နှခွာရှိလဲဟမ်ဟုတ်ကြည့်ပါဦးငါတို့ရရှာဘယ်နှခွာရှိလဲနှခွာပဲလားဟမ်အကြနေဒီဘက်မှာတွေ့လို့ရှာအဲမတွေ့တာကြာပြီနော်မင်းငါတတိယနေတာအယွမ်းလန်းနေတာဟိုဘက်လဲလှဲ့ရဟွန်းသေးမသေးနိုင်ဘူးအမျိုးတွေမရှိဘူးလားရှိပါတယ်ရှေ့တစ်မျိုးနောက်တစ်မျိုးမပြောဘူးလားဟိုလူနဲ့တွေ့ရင်တစ်မျိုးဒီလူနဲ့တွေ့ရင်၅ယောက်တွေ့ရင်၅မျိုးလောက်ပြောတာလေမဟုတ်ဘူးလားအဲ့ဒါဆိုဘယ်နှခွားလောက်ရှိနေပြီလဲအဲ့ဒါ၅ခွားလောက်ရှိနေပြီမွေရသွားရင်ဘယ်လိုသွားလဲလိန်ခွားပဲအေးဒီလိုပဲလိန်ကောက်ပြီးသွားတာပဲဟုတ်တယ်မလားဒီနေ့လူတွေလည်းဟေးမှုတာမပါလင်ကမချောလေဟုတ်တယ်မလားအော်ကျန်းစာထဲမှာပါတယ်လွန်ကျူးစွာမဖြောင့်မတ်နဲ့လို့ပြောတယ်ကျမ်းစာနဲ့တောင်ယူလိုက်သေးတယ်သူကနော်ကျမ်းစာထဲမှာပါတဲ့ဒေသနာကျမ်းမှာလွန်ကျူးစွာမဖြောက်မတ်နဲ့ဒါကြောင့်မင်းနည်းနည်းပါးပါးတော့ညာပြီးမှအသက်ရှင်ရမယ်နော်အဲ့ဒါဆိုရင်အဲ့ကျမ်းစာဘာမှသုံးစားလို့မရတော့အဲ့လိုပြောတာမဟုတ်ဘူးအဲ့ကျမ်းစာကလွန်ကျူးစွာမဖြောက်မတ်နဲ့ဆိုတာနည်းနည်းပါးပါးတော့ညာအောင်လို့ပြောနေတာမဟုတ်ဘူးနည်းနည်းပါးပါးတော့ညာအောင်ဆိုရင်တော့အဲ့ကျမ်းစာဘာသာသုံးစားလို့ရမှာလဲဟုတ်မလားလွန်ကျူးစွာမဖြောက်မတ်နဲ့ဆိုတဲ့အတိတ်ပဲကဘာလဲဆိုရင်ဖျားလုတ်ပြီးတဲ့ဖြောက်မှတ်ခြင်းကိုလက်မခံဘဲနဲ့ကိုယ့်ရဲ့ဖြောက်မှတ်ခြင်းကိုရှေ့တန်းတင်တာငါစူးစမ်းရမယ်ငါအထောက်ရမယ်ငါဖြောက်မှတ်တဲ့ဖြောက်မှတ်အောင်နေရမယ်ဆိုတော့ကိုယ့်ကိုအားကိုးပြီးတော့မှကိုယ့်ဖြောက်မှတ်ခြင်းကိုပဲရှေ့တန်းတင်တဲ့ဟာကိုအဲ့ဒါလွန်ကျူးတာခေါ်တယ်အဲ့ဒါဖျားဖြောက်မှတ်ခြင်းကိုလက်မခံဘူးကိုယ့်ဖြောက်မှတ်ခြင်းကိုရှေ့တန်းတင်တာကိုလွန်ကျူးစွာဖြောက်မှတ်ခြင်းလို့ခေါ်တယ်ရောအဲ့ဒါကိုပြောခြင်းဖြစ်တယ်နည်းနည်းတော့ညာလိုက်အောင်နည်းနည်းတော့လိန်လိုက်အောင်အဲ့လိုပြောနေတာမဟုတ်ဘူးအော်တချို့ကအာရပါရနဲ့အေးလွန်ကျူးစာမဖြတ်မှတ်တယ်လို့ပြောတယ်။နည်းနည်းတော့ညာအောင်တော်လို့။နော်။အဲ့တော့ဒီကနေ့လူတွေကလည်းဥစ္စာမပါလင်္ကာမချောဆိုတော့ညာတာလိမ့်နာမရှိဘူးလား။ရှိပါတယ်။ရှိတယ်။ကျန်းစာတင်နေရင်တော့မှလိမ့်နာတယ်မရှိဘူးလား။ဟမ်?လိမ့်နေရ။ရှိလား?ရှိပါတယ်။ရှိတယ်ရှိတယ်ရှိတယ်။တော့ကဘတော့ခံယူနေရင်းနဲ့ကိုလိန်နေတာလေအဲ့ဒါတွေရှိတတ်လားရှိပါရဲ့ရှိတတ်တယ်ဒါကြောင့်ဘာအမျိုးလဲမွေဆိုးတာဝန်ကျေလားရှိပါရဲ့တာဝန်ကျေပါတယ်နော်အမျိုးတာဝန်ကျေတယ်ဟုတ်ပြီယောဘဝတ္ထုခန်းကြီး25အငယ်9နဲ့6လာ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 လ
လာတော့လဲအလင်းမရှိဘူးကျဲတော့လဲရှေ့တော့နိုင်မဖြူစင်ဘူးတဲ့တီကောင်ဖြစ်တော်လူပိုးရွာဖြစ်တော်လူတီကောင်ချက်စရာကောင်းလားကောင်းပါဘူးဟမ်တီကောင်လေချက်စရာမကောင်းဘူးလားโอ้สงตันโนบารุเนี่ยท้องซ้ายไม่กล้ามุล่ะฮะฮะนบีญี่ปุ่นมาสู่ตีกองซ้าแหละเนาะญี่ปุ่นมาหึองค์ดีตุ๊ตกซ้าซะโลซ้ายก็ไม่กล้ามุล่ะตีกองหึတီကောင်လိုလူတဲ့ကျန်းစာတီကောင်တီကောင်ကဘယ်မှာနေလဲရေကြီးထဲမှာတီကောင်ကဘာစားလဲရေကြီးထဲမှာအေးတီကောင်နောက်ဖေးသွားတာလေတီချီးတွေ့ဘူးလားနေဘလိုလေးတွေလဲအေးပြေကြီးအလုံးလုံးလေးတွေငငယ်တော့ငါဖမ်းမယ်ဆိုတော့တီသွားတူးတော့တီကောင်တွေ့ပြီဆိုအေးစစ်စစ်ဆွဲထုတ်ရင်လိုက်လာလားမလိုက်လာဘူးသူတို့ခန္ဓာကိုယ်ပြတ်အောင်ထိသူတို့အထဲထဲမှာပဲမြေအဲ့ဒီဟွာထဲမှာပဲမြေကြီးထဲမှာပဲတိုးတိုးဝင်သွားတာလေဟုတ်တယ်မလားတီကောင်ကမြေကြီးပဲစားတယ်မြေကြီးပဲသွားတယ်မြေကြီးထဲမှာပဲနေတယ်မြေကြီးကိုပဲကြိုက်တယ်အဲ့ဒါတီကောင်ရဲ့သဘာဝအဲ့ဒါကြောင့်ကျန်းစာကတီကောင်ဖြစ်တော့လူဒီနေ့လဲငါတို့ကမြေကြီးရပဲမကြိုက်ဘူးလားကြိုက်ပါတယ်မြေကြီးရပဲကြိုက်တယ်အဲ့လိုမနေနဲ့တော့လာနှုတ်ကပတ်တော်နဲ့နေရအောင်မကြိုက်ဘူးနော်ခန္ဓာကိုယ်အပြတ်ခံပြီးတော့မှကိုထွက်ပြေးကြတဲ့လူတွေရှိတယ်။နော်ရေကြီးပဲကြိုက်တယ်။ပိုးရွာဖြစ်တော်လူတဲ့ပိုးရွာတော့တွေ့ဘူးလား။ပိုးရွာလေ။ဘယ်မှာတွေ့ဘူးလဲ။ဟင်းပိုးရွာကမဲမဲတူတူမဟုတ်ဘူးနော်ဖြူဖြူဖွဲ့ဖွဲ့လေးတွေပိုးရွာ။ဘုန်းတော်ဆောင်ပတ်နဲ့တူတယ်လေ။နော်ဖြူဖြူဖွဲ့ဖွဲ့လေးတွေအဲ့ဒီအိမ်သားထဲမှာရှိတဲ့ပိုးရွာလေးကိုဝချမ်းပြားနဲ့ကော်ပြီးအဲ့မှာအရင်ညက်ပတ်တယ်မနေနဲ့တော့ရေလေးကောင်းကောင်းဆေးပြီးတော့မှအိမ်ရန်ဧကန်းမှာထားကြည့်ပါလားနေမလားသူမနေဘူးမနေဘူးအဲ့ဒီပိုးရွာအဲ့ဒီလောက်ကောင်ကအဲ့ဒီအညီအဟောက်ရှိတဲ့တွင်းထဲပဲပြန်သွားကြပါလေဟုတ်တယ်နော်ဒီနေ့လဲအဲ့လိုမနေနဲ့တော့လာ3လတင်နန်းလာတဲ့ဒီမှာ3လတင်နန်းတော့ကြာ3လတင်နန်းပြီးရင်ပြန်ပြန်သွားမလားသုံးလတဲ့နန်းပြီးရင်ပဲပြန်သွားမလဲ။တွင်းနဲ့ပြန်သွားဦးမလား တွင်းနဲ့ပြန်သွားဦးမလား အေးတွင်းနဲ့ပြန်သွားတဲ့သူကတော့အဲ့ဒါပိုးရွာပဲ။နော်ဒီနေ့လူတွေကအဲ့ဒီအညစ်အကြေးပဲကြိုက်တယ်။အညီအဟောက်ပဲကြိုက်တယ်။နော်ဒါကြောင့်တီကောင်ဖြစ်တော်လူပိုးရွာဖြစ်သောလူကိုအဘယ်ဆိုးပွေရာရှိသနည်းလို့ကျမ်းစာကပြောခြင်းဖြစ်တယ်။ဒါကြောင့်ဟေရှာယနောက်41 14မှာလဲအိုးတီကောင်ယာကုပ်ဆိုပြီးတော့မှအဲ့ဒီလိုဖော်ညွှန်းထားတယ်။နော်။ဟာယာကုပ်ရဲ့ရှေ့မှာဘွယ်တူးလေးထည့်ပေးထားတာဗာလဲ။တီကောင်။နော်။တီကောင်။လူကခန်းကြီးကိုအငယ်60လူသေးတို့သည်လူသေးတို့ကိုကြိုပါစေတဲ့ဖယားရဲ့အသက်မရတဲ့သူကဖယားသခင်ရဲ့ရှေ့မှာတည်နေတဲ့သူတွေပဲဖြစ်တယ်နော်တည်နေတဲ့သူတွေပဲဖြစ်တယ်ဒါကြောင့်ဖယားအသက်မရတဲ့သူကယ်တင်ခြင်းမရတဲ့သူကိုလူသေးလို့ပဲနော်ဖယားကမြင်နေဆိုတာကျွန်တော်တို့တွေ့ရတယ်ဟေရှာ53ငယ်6မှာอืม
။ဘာကဲ့သို့လမ်းလွဲသွားလဲ။တိုးကဲ့သို့လမ်းလွဲသွားတယ်။လမ်းလွဲသွားတဲ့သူတွေဖြစ်တယ်။ဘုရားသခင်ရဲ့ရှေ့မှာ။နော်အပြစ်တရားဝင်လာတဲ့အချိန်ကစပြီးတော့မှလမ်းလွဲသွားတယ်ဆိုတာတွေ့ရတယ်။ယောမ9:30เจ้าหมูก็ยันดูผิดเล่เป็นลูกบอกเลยเนาะอเปียเตียဝင်လာတဲ့အချိန်ကစပြီးလူကဘုရားသခင်ရဲ့ယန်သူဖြစ်သွားတယ်เนาะယန်သူဖြစ်သွားတယ်ဆိုတာတွေ့ရတယ်နှစ်ပေခန်းကြီးနှစ်အငယ်22ခွေးကမိမိအံဘက်ကိုပြန်စားတယ်တဲ့ခွေးတွေကစားတော့တွေ့ပြီဆိုရင်အာရပါရအဝစားထားတာအဲ့ပြင်းနေအောင်အဝစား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 ပြီးတော့မှသူတို့စိတ်ချတဲ့နေရာရောက်ရင်ဩဆိုပြီးတော့မှအံထားတာရှောက်လဲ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 ဆော့ပြီးတော့မှပိုက်စားပြီဆိုရင်အဲ့အဲ့ဒီနေရာတော့ပြန်ပြီးတော့မှအဲ့ဒီအံဘက်ကဘလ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 ဆိုပြန်စားတာကဲငါတို့ကအံဘက်စားဘူးလားဟမ်အံပတ်လေလူများအံပတ်မဟုတ်ဘူးကိုယ်အံပတ်ကိုပြန်စားဘူးလားစားဘူးပါဘူးဟုတ်ရလားဟမ်အံပတ်ဆိုတာကိုယ်ထဲရရီဝေါ်ဆိုပြီးတော့မှထွက်သွားတာလေဟုတ်တော့မလားအဲ့ဒီအံပတ်တွေပြီးရင်ပြန်စားတယ်ဆိုတာအဲ့ဒီထွက်သွားတဲ့အံပတ်ကိုပြန်စားတယ်ညာသခင်ကျွန်မမလုပ်တော့ပါဘူးမှားပါပြီနောင်တရပါတယ်ဝင်ချတော့မှမရကိုတော့ဆိုတာအန်ထုတ်လိုက်တာလေအဲ့ဒီဝင်ချတောင်းပန်တဲ့ဟာတွေပြန်ပြန်လှုပ်ဘူးလားလှုပ်ပါပဲအေးအဲ့ဒါအန်ဘတ်ပြန်စားတာပဲမလှုပ်တော့ပါဘူးလို့ပြောပြီးပြောပြီးပြန်ပြန်လှုပ်ရင်အဲ့ဒါအန်ဘတ်ပြန်စားတာဒါကြောင့်ဘာလဲခွေးခွေးနာလူနည်းနည်းပြောခွေးနော်လို့ပြောလိုက်အဲ့ဒါမသိမှာလားဟာစေးပြီးမှရှွန်းနေမှပြန်လူတဲ့ဝက်နော်ဝက်ကမွေးရတဲ့ထဲမှာဝက်ကအလွယ်ဆုံးပဲရေကြီးရှိပြီအရင်ကလေးမှပဲရေပဲလောင်းပေးလိုက်အဲ့နာပါပဲနေတယ်ဘယ်မှထွက်မပြေးဘူးသူဟုတ်တယ်မလားဝက်တွေကရေပွက်ကြိုက်တယ်လေရှွန်းပွက်ကြိုက်တယ်သူကပေလေးလေးကြိုက်လေးလေးပဲညစ်ပက်လေးလေးကြိုက်လေးလေးပဲနော်ရှွန်းပွက်ကြီးကြီးတွေ့လေးပျော့လေးလေးပဲနော်အဲ့ဒီဘက်ကိုယူပြီးတော့မှကောင်းကောင်းရေချိုးပေးရှမ်ပူတွေပါတွေနဲ့ကောင်းကောင်းတိုက်ပြီးတော့မှဆေးပေးအဲဂန်းစတီကိုင်းထိုင်ကောပေါ်မှာဒီမှာပဲထိုင်နော်အေးစစ်စစ်ထိုင်နော်ထားကြည့်ငင်းငင်းနေမလားသူနေဘူးဘယ်ပဲပြေးမလဲအဲ့ဒီရှမ်ပွက်ပဲပြန်ပြေးမှာပဲနော်ဒီကနေ့လူတွေလည်းဆေးဆေးပေးနေတာလေအမှုတော်ဆောင်တွေကဆေးဆေးပေးနေတယ်နှုတ်ကပတ်တော်နဲ့အသင်းတော်ကဆေးဆေးပေးနေတယ်ဘယ်ပဲပြန်ပြန်ပြေးလဲရှမ်ပွက်ပဲပြန်ပြန်ပြေးတယ်လာစေးပြီးမှရွှွန့်တွင်ပြန်တူးတဲ့ဝဲထိုးသူသောစကပုံကထိုးသူတို့၌ပြည့်စုံတယ်လို့เนาะចန်းစာကဖော်ပြတယ်ယောဟန်ခန်းကြီး9အငယ်40နော်ငါတို့ဒီမျက်စိကန်းတော်သူဖြစ်ကြ၏တဲ့ဝိညာဉ်မျက်စိအလင်းမရတဲ့သူကအဲ့ဒါဝိညာဉ်မျက်စိကန်းနေတာပဲနော်တစ်ခါလေဝိညာဉ်မျက်စိမမြင်နိုင်ဘူးဒါကြောင့်
ကျမ်းစာထဲမှာခဏခဏပါတယ်လေမျက်စိရှိသောသူကမြင်ပါစေနားရှိသောသူကကြားပါစေလို့ပြောနေတာအဲ့ဒါပဲနားရှိပြီးသားပဲဗာကြားစရာလို့လေမျက်စိရှိပြီးသားပဲဗာမြင်စရာလို့လေထပ်ပြီးနော်အဲ့တော့မြင်ပါစေလို့ပြောနေတာမမြင်လို့လေဟုတ်တယ်မလားဟုတ်ပါတယ်နော်ဒါကြောင့်အပြစ်တရားဝင်လာတဲ့အချိန်ကစပြီးတော့မှငါတို့ရဲ့ဝိညာဉ်မျက်စိတွေကန်းနေဆိုတာတွေ့ရတယ်လုကာခန်းကြီး၄အငယ်19မှာအဲ့မှာဖန်သွာချုပ်ထားခြင်းခံရသောသူတို့ကိုလွတ်ခြင်းအကြောင်းလို့ပြောတယ်။စာတန်ရဲ့အပြစ်ရဲ့เนาะဖန်စီချုံနှောင်ခြင်းခံရတဲ့သူတွေကိုလွတ်ဖို့ယေရှုကြွားလာတယ်။ဒါကြောင့်လူမြောက်များစွာကအပြစ်တရားဝင်လာတဲ့အချိန်ကစပြီးတော့မှအပြစ်တရားရဲ့ချုံနှောင်ခြင်းထဲမှာရောက်ရတယ်။စာတန်ရဲ့ချုံနှောင်ခြင်းထဲမှာအာရောက်ရတယ်။เนาะစောစောကလည်းကြမ်းပိုက်တစ်ပိုက်ဖတ်သွားပြီးပြီ။လောကီသားအပေါင်းတို့ကဘု து လက်မှာရှိလဲမာနလက်မှာရှိတယ်လို့ပြောတယ်လောကီသားအပေါင်းကမာနလက်မှာရှိတယ်เนาะမာနရဲ့ဖန်သွာချုပ်ထားခြင်းကိုခံနေရတဲ့သူတွေဖြစ်တယ်ဆိုတာကိုတွေ့ရတချို့လူတွေကနော်အပြစ်ကိုအပြစ်လို့မှမသိဘဲနဲ့ကြီးကြီးလင်းလင်းနဲ့ကိုလုပ်နေတဲ့သူတွေရှိတယ်ဘယ်လောက်ထိမျက်စိကန်းတယ်လဲဆိုရင်ဘလောက်ထိစာတန်ရဲ့ချုံနှောင်ခြင်းခံနေရတယ်လဲဆိုရင်ဩတချို့မိသားစုတွေမပြေလည်ဘူးမွေးထားတဲ့သားသမီးတွေဟိုမှာစားရမယ်တောက်ရမယ်ဖြစ်နေပြီဒါပေမဲ့အဖေလုပ်တဲ့သူကရှူလို့ကောင်းတော့မယ်တောက်လို့ကောင်းတော့မယ်ဩခံစားအမှန်လည်းမသိတနာအမှန်လည်းမသိနောင်တရအမှန်လည်းမသိနော်အဲ့ဒါမျိုးတွေကပြောမယ်ဆိုရင်ချုပ်ထားခြင်းခံရတာလေဖန်သွာချုပ်ထားခြင်းခံနေရတဲ့သူတွေအဲ့ဒီတိုင်းပဲဟောဒါကြောင့်အပြစ်တရားဝင်လာတဲ့အချိန်ကစပြီးတော့မှအကျဉ်းသားကဲ့သို့ပဲဖန်သွာချုပ်ထားခြင်းကိုခံရတယ်ဗာသက်ခန်းကြီး23အငယ်29 28အဖြူတုတ်တဲ့တင်းချိုင်းအုပ်ကိုဆိုတာကြည့်လိုက်လို့ရှင်တော့ဖြူဖြူပွပွလေးပဲဒါပေမဲ့အဲ့ကူကိုဖောက်ပြီးတော့မှအထဲထဲမှာနှိုက်ကြည့်ရင်တော့ဘာထွက်လာမလဲဟေးပုတ်ပွားနန်စော်နေတဲ့အလောင်းကောင်ဒီကနေ့လူတွေလည်းကြည့်လိုက်လို့ရှင်တော့အပေါ်ရန်တော့လှပနေတာပဲနော်ကြည့်လိုက်လို့ရှင်တော့ဖြူဖြူပွပွလေးပဲကြည့်လိုက်လို့ရှင်တော့တတရရကလေးပဲလှလှပပလေးပဲဒါပေမဲ့အတွင်းထဲမှာပုတ်နေတာမျိုးအပြစ်တရားနဲ့ပြေဝနေတယ်ဆိုတာကိုအာတွေ့ရတယ်နော်ဆာလ62အငယ6အနတ္တဆိုတာ nothing ဘာမှမရှိသေးပဲအနတ္တဆိုတာနော်အနတ္တအနတ္တထက်သာ၍
ပေါ့တယ်လို့ပြောတာဘာမှမရှိတာတဲ့ပေါ့တယ်ဆိုတော့ဘာရှိမလဲဘာမှမရှိဘူးဟိုတနေ့ကတနေ့ဦးနေနေပြောသလိုပဲလူတွေအားလုံးကအဆက်ဆက်ကြတဲ့ရေဘုံကအဆက်ဆက်ကြတဲ့ရေကဲ့သို့ပဲဖြစ်ပြီးတော့မှတဲ့ချိန်ခွင်နဲ့ချိန်ဆက်လို့ရှိရင်ချိန်ခွင်ထဲမှာချိန်နဲ့မြူမုံလို့ပဲလို့ပြောတယ်မြူမုံဆိုတော့ဘာအလေးချိန်ရှိလဲဘာအလေးချိန်မှမရှိဘူးချိန်မရှိဘူးပြောမယ်ဆိုရင်လူတွေကအဲ့လိုဖြစ်နေတယ်လို့ပြောကြံဖြစ်တယ်เนาะအခုလဲအနတ်တထဲသာ၍ပေါ့တယ်လို့ပြောတဲ့အတွက်ကြောင့်လူတွေရဲ့အတ္တတာကတံပိုးမဲ့ဖြစ်နေတယ်တံပိုးမရှိဘူးဖြစ်နေတယ်အပြစ်တရားဝင်လာတဲ့အချိန်ကစပြီးဘုရားသခင်ရဲ့ရှေ့တော်မောက်မှာเนาะလူရဲ့အတ္တတာကဒီတိုင်းဖြစ်တယ်เนาะဒါကြောင့်အပြစ်တရားဝင်လာတဲ့အချိန်ကစပြီးလူသည်ဘုသူရဲ့သားဖြစ်နေလဲမာနရဲ့သားဖြစ်တယ်ဘုသူမျိုးတွေလဲမွေဆိုးမျိုးတွေဖြစ်တယ်ဘလို့လူတွေလဲဒီကောင်လိုလူအိုးရလိုလူဖြစ်တယ်လူသေးလိုဖြစ်တယ်ပြီးရင်လမ်းလွဲသောသူဖြစ်တယ်ဖယားသခင်ရဲ့ယံသူလေးဖြစ်တယ်ပြီးတော့အံဘက်ကိုပြန်စားတဲ့ခွေးရှင်နဲ့ပြန်လူတဲ့ဝဲပြီးရင်မျက်စိကန်တော်သူပြီးရင်ဖန်သွာချုပ်ထားခြင်းခံရတဲ့သူဖြစ်တယ်ပြီးရင်တော့အဖြူတုပ်တော်တင်းကြိုင်အုပ်ကူလိုပဲအနတ္တထက်ပါ၍ပေါ့တယ်လို့ပြောတယ်အဲ့ဒါအားလုံးကအဲ့ဒါအားလုံးကဘု து အခြေအနေလဲလူရဲ့အခြေအနေဘု து အခြေအနေလဲလူရဲ့အခြေအနေဘု து အခြေအနေလဲလူရဲ့အခြေအနေအေးကျွန်မအခြေအနေကျွန်တော်အခြေအနေလူရဲ့အခြေအနေဆိုရင်ကိုမပါတယ်လူလူပဲတစ်ခါလေးလောက်တတ်တယ်ဟမ်နော်โอเคဟုတ်ပြီဖယားသခင်ရဲ့ရှေ့တော်မောက်မှာလူတွေရဲ့လှုပ်ဆောင်ချက်နော်လူရဲ့လှုပ်ဆောင်ချက်ကဖယားသခင်ဘလို့အတိမတ်ပြုတယ်လဲဘလို့လက်ခံတယ်လဲဖယားသခင်ရဲ့ရှေ့မှာလူတွေရဲ့လှုပ်ဆောင်ချက်ကိုနော်ဒီကနေ့ကျွန်တော်ကြည့်ရအောင်ဣရှာယနဂတိကျမ်းခန်းကြီး64အငယ်6ပါပါပြုသူသမျှသောကုသိုလ်ကောင်းမှုတို့သည်ဘာနဲ့တူလဲညစ်တော်အဝိနဲ့တူကြပါ၏လို့ပြောတယ်ညစ်တော်အဝဲနဲ့တူတယ်လှုပ်လိုက်တဲ့ကောင်းမှုကုသိုလ်တွေအားလုံးကညစ်တော်အဝဲနဲ့တူတယ်နော်ဒါမြန်မာကျမ်းစာမှာတော့ညစ်တော်အဝဲလို့ပြောတာသူရဲ့တကယ်မူရင်းအတိတ်ဘယ်ကိုကြည့်တဲ့အခါမှာအနုယောဂာတေရဲ့အနာကိုအထက်ထက်ပတ်စည်းထားသောပတ္တိဇာလို့ပဲဆိုတဲ့အတိတ်ဘယ်နော်အဲ့ဒီညစ်တော်အဝဲဆိုတာညစ်တော်အဝဲဆိုတာခရစ်စမတ်တို့ဘာတို့မှာခရစ်စမတ်လက်ဆောင်ရဘူးလားရပါဘူးဗတ်ဒေးမှာရောမွေးနေ့လက်ဆောင်တွေဘာတွေရဘူးလားရပါဘူးတို့များလက်ဆောင်လေးလာပေးလို့ရှိရင်တော့အာပက်ကင်ပေပါလေးနဲ့ဖဲချိုးလေးနဲ့စီးပြီးလာပေးတာလေတို့များလက်ဆောင်ပေးပြီဆိုရင်စိတ်ကမပျော်ဘူးလားပျော်ပါဟောတယ်အ мян ဆုံးဖွင့်ကြည့်ကြတာဟုတ်တယ်နော်ဝင်ကြီးဖဲချိုးလေးလည်းဖြည်လိုက်အိုးပက်ကင်ပေပါလေးလည်းဖြည်လိုက်အိုးဂျပုံလေးထွက်လာအဲဂျပုံလေးလည်းဖွင့်ကြည့်လိုက်အိုးအထဲထဲကိုကြည့်တဲ့အခါကျတော့လက်နှီးစုပ်ကြီးထွက်လာတယ်ပြောလားလက်နှီးစုပ်လက်ဆောင်ရဘူးလားမရဘူးပါရရင်ရောပြောလားလက်နှီးစုပ်ပေးခံရရင်ရောစိတ်ကဘယ်လိုနေမလဲဩသာထွက်မှာဒါငါ့ကိုသက်သက်မဲ့စော်ကားတာပဲဆိုပြီးတော့မှဟမ်အခုဒီမှာ3လတန်တက်တုံးအမှတ်တရပေါ့အမှတ်တရ3လတန်တက်တုံ
နေတိုင်းနေတိုင်းတိုက်တဲ့ကျန်းတိုက်တဲ့အဝတ်တွေဘာတွေအပြန်ကျတော့ယူသွားတင်တယ်လို့ရှိလားဟမ်ရှိလားအမတ်တရလေးသုံးလတင်နိုင်ရအမတ်တရဟမ်ရှိလားရှိပါဘူးရှိဘူးလားယူခြင်းတယ်လို့ရှိလားဟမ်မန္တလေးကဆရာခမုံတင်းရဲ့အမတ်တရားပြီးတဲ့ဟာလေရှိလားမရှိပါဘူးဟမ်မူရင်ရှူလို့ရှူဖို့လေးပါလေမယူခြင်းဘူးလားငါတို့အားလုံးကလည်းဖရာသခင်ကိုကောင်းမှုကုသိုလ်အလှဒါနတွေပေးနေတာဘာနဲ့တူတယ်လို့ပြောလဲညစ်တော်အဝင်းနဲ့တူတယ်ညစ်တော်အဝင်းနဲ့တူတယ်အလူဒါနတွေပေတိုင်းပေတိုင်းဘုရားသခင်ကိုလက်နီးစုပ်ကြီးပေးနေတာလေဟုတ်တော့မလားအဲ့တော့ဘုရားသခင်ကဟောလက်ခံပါမလားလက်မခံဘူးနော်လက်မခံဘူးပါကြောင့်လေလို့ကြည့်တဲ့အခါမှာပေးလူလိုက်တဲ့ဒီပစ္စည်းကညစ်ပတ်နေလို့မဟုတ်ပါဘူးနော်ပေးလူသောပုံကောညပ်ပတ်နေလို့ဖြစ်တယ်နေ့လေ12နာရီအခု12နာရီထိုးတော့မယ်နော်ထမင်းစားထမင်းစားပြီးရင်နေ့လေ2နာရီမှပြန်စားရမှာလားကောင်းကောင်းအိပ်ဖို့လိုတယ်အဲ့မှာထမင်းစားပြီးတာနဲ့12နာရီထမင်းစားတဲ့ဆို12ခွဲဆိုရင်ပြောမယ်ဆိုစားလို့ပြီးပြီလေဟုတ်မလားစနစ်ခွဲရတယ်နှစ်နာရီထိအိပ်ရင်တနာရီခွဲလောက်အိပ်လို့ရတယ်တနာရီခွဲဆိုကောင်းကောင်းအိပ်ရွားတယ်နော်နှစ်နှစ်ချိုက်ချိုက်တာအိပ်ပျော်ကြည့်လိုက်15မိနစ်နဲ့တော့အိပ်ရွားတယ်အရန်လန်းဆန်းတယ်လူကအဲ့တော့နှစ်နာရီပြန်တင်တဲ့အခါကျတော့လန်းလန်းဆန်းဆန်းမဖြစ်နေဘူးလားဖြစ်နေတယ်ဒါပေမဲ့ခက်တာနှစ်နာရီလာတင်လဲအိပ်ငိုက်နေတော့မယ်မျက်လုံးကပိတ်နေတော့မယ်တချို့ဆိုဖုံးတန်တွေပါတယ်ကြားမှာလန့်နိုးလာတာတွေရှိတယ်အဲ့တော့ကျွန်တော်စဉ်းစားတယ်နှစ်နာရီစတဲ့နဲ့အချိန်မှာလက်ဖက်တုပ်ချိန်ငန်ဆက်လေးပါလေးစားရလိုက်ပြီးတော့မှစားရင်တောက်ရဲနဲ့စမ်းစာတင်ရင်မကောင်းဘူးလားကောင်းပါပါဒီလိုကြံလေးနဲ့နော်မန္တလေးဆိုရင်မန္တလေးဆိုရင်အကြီးဆုံးလက်ဖက်တို့ပါတော့နာမည်ကြီးတယ်လေဟုတ်ကဲ့နောက်တစ်ခေါက်ဆိုကျွန်တော်ယူလာမယ်နော်ယူလာမယ်အဲ့မဲ့မိဖို့ကြောင့်တမားတွေကလည်းညနေစာပြင်ရမှာဆင်ရမှာနဲ့ဆိုဒီလက်ဖက်ကိုသူတို့မတုပ်အောင်အဲ့တော့လက်ဖက်တုပ်မဲ့သူလည်းကျွန်တော်ခေါ်လာမယ်မန္တလေးရတယ်မန္တလေးရဲ့ဟိုဘက်မိုးကုတ်ဘက်သွားတဲ့လမ်းမှာရင်နသာဆိုတဲ့ရင်နသာဆိုတဲ့ရွာရှိတယ်အဲ့ဒီမှာယုံကြည်သူတွေရှိတယ်အဲ့ဒီမှာအဲ့မဲ့သူတို့ကတော့ဟိုပါလေလက်ကတော့တိတ်မကောင်းဘူးဒီလိုလေသူတို့လက်ကဒီလိုမဟုတ်ဘူးဒီထိတ်ကနီနီရဲရဲဝါဝါလေးတွေသူတို့ကအနဖေးလေးတွေနဲ့တက်နေတာတစက်တစက်လည်းကြာသေးတယ်ခဲခင်ဗျားလည်းလာပြီးတော့မှဘန်ကောက်မှာသွားဆက်ကပ်ရအောင်လေဟိုတုံးကတင်နန်းတင်နောင်းသူတင်သားနာတွေအားလုံးကိုနေ့လေကြတော့အိမ်မငိုက်အောင်လက်ဖက်တုပ်လေးခင်ဗျားကိုယ်တိုင်တုပ်ကြွေပါနော်ချင်းငန်ဆက်ရုပ်သီးစိမ်းလေးပပလေးလေးချက်သွမ်ယူလေးထက်ရေဘဲစံကြော်လေးနဲ့နှမ်းလေးထက်စီရွှဲရွှဲလေးနဲ့ပဇွန်ချောက်ကလေးနဲ့ဟမ်မကောင်းလားမကောင်းပါဘူးတင်းသီးကြရင်တင်းသီးလေးပပပပလေးလှီထဲလိုက်ဟမ်ချိန်ငန်ဆက်လေးကဲခင်ဗျားလက်နဲ့ပဲအားရပါရနေပြီးတော့မှနော်လက်ဖက်တုပ်ကိုကျွေးပေးပါသားမလားခုနလက်ဖက်ပဲလေးအကြီးတောင်းလက်ဖက်ပဲတခြားလက်ဖက်မဟုတ်ဘူးခုနထဲတယ်လို့ပဲပဇွန်ချောက်တွေမြေပဲဆန်တွေကောင်းကောင်းထည့်ပေးမှာအားရပါရထည့်ပေးမှာလက်ဖက်တုပ်ကမကောင်းလို့လားကောင်းတယ်ဘသူကမကောင်းတာလဲဟေးတုပ်တဲ့သူကမကောင်းတာဟုတ်တယ်မလားတုပ်တဲ့သူကမကောင်းတာလေအခုလဲပြူဘူးသမျှတော့ကုသိုလ်ကောင်းမှုတို့သည်ညစ်တော်အဝိကဲ့သို့ဖြစ်တယ်လို့ပြောနေတာကအဲ့ဒီကောင်းမှုလုတ်တဲ့လူကဘာသားဖြစ်နေတာလဲအပြစ်သားဖြစ်နေတာအပြစ်တွေနဲ့ညစ်ပတ်ပီးနေတဲ့အတွက်ကြောင့်အဲ့ဒီအပြစ်သားကဘလောက်ပဲလူလူဘလောက်ပဲပေးပေးဘုရားသခင်ရဲ့ရှေ့မှာ
အဝတ်ဆုပ်ပေးနေတာပဲဒါကြောင့်အလူတုတ်တဲ့လက်ဖက်တုတ်လိုပဲဆိုတော့ဟုတ်တယ်နော်အလူတုတ်တဲ့လက်ဖက်တုတ်လိုပဲဝတ္တစီပြန်ဒီနည်းနေ့လည်းတော့ဗာချက်လည်းတော့မပြောတတ်ဘူးနော်ဝတ္တစီပြန်စားကြည့်တော့ပေါ့နေတယ်ငံပြားကြီးလိုက်ချတော့လဲကုန်နေပြီဆရာကြီးတဲ့ကဲဒါဆိုလဲဘာပဲဖြစ်ဖြစ်ရှိတဲ့မစင်လေးတစ်စက်လောက်ထည့်မယ်လေအများကြီးမဟုတ်တစ်စက်ကလေးပဲအားလုံးသိအောင်ဟမ်စားမလားအများကြီးမဟုတ်ပါဘူးတစ်စက်လောက်ပါပဲမစင်တစ်စက်လောက်ပါပဲလေးသွားအောင်လို့လေဒီကနေ့လူတွေလုတ်တဲ့ကောင်းမှုကုသိုလ်လူဒါနကအဲ့ဒီတိုင်းပဲဖြစ်တယ်လေဟုတ်တော့မလားအဲ့ဒီတိုင်းပဲနော်ဒါကြောင့်လူရဲ့ပေးလူခြင်းအားဖြင့်ရနိုင်လားမရနိုင်ဘူးအဲ့ဒါအရေးကြီးတယ်နော်ဘာကြောင့်လဲဆိုရင်တခြားဘာသာဝင်တွေအားလုံးကလူလူညောင်မင်းကြီးလောက်လူလို့ရှိရင်ညောင်သေးလောက်ရမယ်ပတ်စံမရှိဘူးဆိုအကျွေးယူပြီးလူနော်ရေဘူးနဲ့ဖက်နှက်မပန်ရင်ຫນွေကာမသိတယ်လို့ပဲဒါနနဲ့သီလမပန်ရင်သေကာမသိမယ်ဒါကြောင့်ရှင်နေတော့လူသာပြောလားပြောပါတယ်ပြောတယ်ပုပ္ပမုဏ္ဏပရစေရဏစေရဏသုံးနံပြတ်၍လှူကြပါဟောအဲ့လိုတွေអော်နေတာတွေអော်မရှိဘူးလားရှိတယ်အလှဒါနနဲ့အပေတကားပိတ်မယ်လို့ခံယူနေတဲ့သူတွေအများကြီးရှိတယ်လေဒါကြောင့်ငါတို့ကအဲ့ဒီအလှဒါနနဲ့အပေတကားမပိတ်ဘူးဆိုတာကိုရှင်းရှင်းလင်းလင်းပြောတတ်ဖို့အရေးကြီးတာဒါကြောင့်ခဏခဏပြောတယ်လို့ပဲလူမှာအဲ့ဒီဗီဇအပြစ်ရှိနေတဲ့အတွက်ကြောင့်အပြစ်သားဖြစ်ရတယ်အပြစ်သားဖြစ်ရတဲ့အတွက်ကြောင့်အဲ့ဒီအပြစ်သားကဘလောက်ပဲကောင်းမှုကုသိုလ်အလှဒါနတွေပေးပေးအနုတုတ်တဲ့လက်ဖက်တုတ်လိုပဲဖယားသခင်ကိုအဝတ်ဆုပ်ပေးသလိုပဲဖြစ်နေတယ်ဖယားလက်မခံနိုင်ဘူးဆိုတာအဲ့ဒါကိုငါတို့ကရှင်းနေအောင်လူများကိုပြောနိုင်ဖို့အရေးကြီးတာဘာကြောင့်လဲဆိုတော့လူတော်တော်များများကအဲ့ဒီကောင်းမှုကုသိုလ်အလှဒါနနဲ့ပဲကျင့်နေတာငါဘယ်တော့မှဘာလှူလိုက်ရတယ်ဘယ်တော့မှဘာလှူလိုက်ရတယ်ဟိုလာပြည့်နေတော့မှဘာလှုပ်လိုက်ရတယ်ဟိုအခါတွင်းမှာဘာလှုပ်လိုက်ရတယ်ဘလောက်ကောင်းမှုကုသိုလ်လှုပ်လိုက်ရတယ်ဆိုတော့အဲ့ဒါနဲ့ပဲလူများများစွာကျင့်နေတာဖြစ်တယ်အဲ့ဒါနဲ့မရဘူးဆိုတာကိုငါတို့ကပိုင်ပိုင်နိုင်နိုင်ပြန်ပြောနိုင်တဲ့သူဖြစ်ဖို့အရေးကြီးတယ်နော်ဒါကြောင့်ဖယားသခင်ရဲ့ရှေ့မှာလူတွေလှုပ်တဲ့ကောင်းမှုကုသိုလ်အလှူဒါနကဘာနဲ့တူလဲညစ်တော်အဝိနဲ့တူတယ်တဲ့ရေစကြေလအနာဂတိကျမ်းခန်းကြီး36အငယ်78နဲ့78ဆင်းလူသားဧထရေလမြို့သားတို့ဒီကိုပြင်းနိုင်နေတော့တာအလိုရာစစ်ချင်းပြုမှုတော်အားဖြင့်တို့ဤကိုသူတို့စင်နေပြီမာရှိမာသူတို့ရောက်တော့မိမာပြီးအင်းကြီးကဲတို့ဖြစ်ပြီးဟွန်းဟုတ်ပြီသူတို့ကျင့်တော့အကျင့်တလေသည်တဲ့ဥရုရောက်တော့မိမကြီးအညစ်အကြေးကဲသူဖြစ်၏ဥရုရောက်တော့မိမရဲ့အညစ်အကြေးဆိုတာပါလားဟမ်ပါလဲမင်းကလေးရတော့ယောက်ျားလေးတွေမသိဘောဟမ်ဟင်းမင်းကလေးတွေပါလဲမသိပါဘူးကဲယောက်ျားလေးတွေပြောပြလိုက်မင်းကလေးတွေကမသိဘူးလို့ပြောနေတယ်ဟမ်အိုးတို့ရောက်တော့မိမရဲ့အညစ်ကြေးဆိုတာနော်တလတခါမိန်းကလေးကြီးရှိကထွက်တဲ့သွေးပုတ်တွေလေဟုတ်တော့မလားနော်မိန်းကလေးကြီးတားစင်လာစင်လာတဲ့ဟာကိုလေအမတ်တရတင်ထတာရှိလားနော်အာငါဘန်ကောက်မှာသုံးလတဲ့နန်းတက်တုံးကဂျွန်လတုံးကဟာကျော်လိုင်လတုံးကဟာတိမ့်ထတာရှိလားရှိပါဘူးယောက်ျားလေးတွေခင်ဗျားတို့ကြီးစားရှိမှလေးငါ့ကိုဘူလာဟာလေးအမှတ်တရပေးပါဆိုတာရှိလားဟမ်
မတ်တရားတောင်းထားတာရှိလားတတိတရားလေးဖြစ်အောင်ဆိုပြီးတော့မှလေတောင်းထားတာရှိလားရှိဘူးမတရားမပြောနဲ့မိန်းကလေးတွေကိုယ့်အနေကိုတော်မှတယူတရားတင်ထားခြင်းတာရှိလားရှိလားရှိဘူးညံ့ညံ့လွန့်ပြစ်တာပဲမဟုတ်ဘူးလားညံ့ညံ့အဝေးကိုလွန့်ပြစ်လိုက်တာပဲသိမ်းထားဖို့နေနေသာသာကြည်လည်းမကြည်ခြင်းဘူးထိလည်းမထိခြင်းဘူးဘာကြောင့်လဲညပတ်လို့ဖြစ်တယ်အဲ့လိုပြောတော့အဲ့ဒီမန္တလေးကလာတဲ့ဟိုဆရာပုပ်ပုကအရန်ညတိညပတ်တွေပြောတာပဲလို့မပြောနဲ့နော်ငါပြောတာမဟုတ်ဘူးအဲ့ငါပြောတာမဟုတ်ဘူးနော်ဘယ်သူကပြောတာလဲကျန်းစာကပြောတာကျန်းစာကပြောတာနော်တယ်တို့ကျင့်တဲ့အကျင့်တလေတွေအားလုံးကဥရုရောက်သောမိမဤအညစ်အကြေးကဲ့သို့ဖြစ်၏လို့ပြောတာပဲ့ပဲ့နေနေကိုပြောတာအဲ့လောက်ပဲ့ပဲ့နေနေပြောတာတော့မှလူတွေကကျင့်ရမယ်နော်ကျင့်ရမယ်နော်ကိုကျင့်မှကိုရမှာနော်ဟုတ်တယ်မလားအဲ့ဒီအကျင့်တရားကိုပဲခံယူနေတော့မယ်လေနော်ဒါကြောင့်ပါအရေးကြီးလဲဆိုရင်အကျင့်တရားနဲ့လည်းမရနိုင်ဘူးဆိုတာကိုအားတို့ပြောနိုင်ဖို့အရေးကြီးတယ်။ဘာကြောင့်လဲဆိုတော့သောတော်ကရေတွက်ပြီးပြီလေတနေ့တစ်ခုအပြစ်လုပ်ရင်တော့မှတလား30တနေ့ဆိုရင်365ဟုတ်10နှစ်ဆိုရင်3650အနှစ်20ဆိုရင် 8300 အနှစ် 40 ဆိုရင် 14600 ရှိနေပြီ။အဲ့တော့လူမှရှိတဲ့အဲ့ဒီအပြစ်နဲ့လူမှရှိတဲ့အကျင့်တရားနဲ့ချိန်ကြည့်ရင်ကုသိုလ်တပည့်အရေးတလဲတပိဒါမဟုတ်တော့တလဲဖြစ်သွားပြီဟုတ်မလားနော်ချိန်ဝင်ရှာတစ်ဖက်ဆောင်တယ်လို့ပဲနိုင်စားလို့မရနိုင်တော့ဘူးအကုသိုလ်ကပုံများတယ်ဆိုတာတွေ့ရဘာကြောင့်လဲဆိုရင်အဲ့ဒါအပြစ်သားဖြစ်နေတော့ကြောင့်အဓိကတရားခံဘာလဲဆိုအဲ့ဗီဇအပြစ်ပဲဗီဇအပြစ်အခြေခံတဲ့အတွက်ကြောင့်သူကဒူးစရိုက်ကိုပြုတယ်ဒူးစရိုက်ကိုပြုတ်နေတဲ့လူတွေကကောင်းတာကိုသိပြီးမလုပ်တာလဲလူပဲမကောင်းမှန်းသိသိကြီးနဲ့လုပ်နေတာလဲလူပဲဒါကြောင့်လူကအဲ့ဒီဒူးစရိုက်အပြစ်ထဲမှာပဲကျင်လည်ပြီးတော့မှအသက်ရှင်နေတဲ့အတွက်ကြောင့်လူတွေဘလောက်ပဲလှုပ်လှုပ်လှုပ်သမျှတွေအားလုံးကလှူသမျှတွေအားလုံးကညစ်တော့အဝက်လိုပဲကျင်သမျှတွေအားလုံးကဥရုရောက်တော့မိမရဲ့အညစ်အကြေးကဲတော့ပဲလို့ကျမ်းစာကပြောခြင်းဖြစ်တယ်ဆိုတာတွေ့ရတယ်။စာလံ39အငယ်5နဲ့6နော်အဲမှာတမိုက်ညတာခန့်ထားတယ်တမိုက်ဆိုတာဘလို့ဟာမျိုးလဲတထောင်ထက်လဲပို့တူတယ်တထွာထက်လဲပို့တူတယ်ဟုတ်တယ်နော်တမိုက်ဆိုတာလက်သီးဆုပ်ပြီးလက်မလေးထောင်လိုက်အဲ့ဒါတမိုက်ဆိုလိုချင်တာကဘုရားသခင်ရဲ့ရှေ့မှာဘာမှသုံးစားမရဘူးလို့ပြောနေတာပဲတမိုက်ညတာခန့်ထားတယ်ဆိုတာအနတ္တတသက်ဖြစ်တယ်တဲ့အရိပ်လိုက်တာကျင်လေတယ်လို့ပြောတယ်။အရိပ်မှာကျင်လေတယ်ဆိုတာအရိပ်ဆိုတာတစ်ချိန်လုံးရှိလား။ရှိဘူးလေအရိပ်ဆိုတာ။ဟုတ်တော့မလား။နေရှိရင်အရိပ်ရှိတယ်။နေဝင်သွားရင်အရိပ်ပျောက်သွားတယ်။နော်အဲ့တော့မတီမြဲဘူး။ပတီမြဲတဲ့နေရာမှာကျင်လေနေတယ်။ဘာမှမရှိဘူးလို့ပြောခြင်းပဲဖြစ်တယ်။နော်။ဒါကြောင့်ဘုရားသခင်ရဲ့ရှေ့တော်မှာလူရဲ့လှုပ်ဆောင်ချက်တွေကအနတ္တပဲဖြစ်တယ်။အရိပ်လိုက်တာကျင်လေတဲ့ဟာပဲဖြစ်တယ်။ဟေရှာ1အငယ်73နဲ့74ကြီးတော်
ချင်းအဖြစ်မှဖြစ်နိုင်၏နော်အဲ့ဒီမှာအချင်းဤသောပူဇော်စကားတွေကိုနောက်တစ်ဖန်မဆောင်ခဲနဲ့တဲ့သင်တို့မီးရှို့တဲ့နတ်သားပေါင်းကိုငါယွန်ရှာတယ်လာဇန်နေဥပုံနေပြိသက်စီဝေသောနေကိုလည်းယွန်ရှာတယ်အာဓမ္မအမှုနှင့်ယောနောသောဓမ္မစီဝေခြင်းတို့ကိုတိမခံနိုင်ငါဝိညာဉ်သည်တင်တို့လာဇန်းနေများနှင့်တင်တို့ပွဲများကိုမုံ၏ဟောအဲ့တော့လူတွေကလာပြင်းနေမှာဘာလုပ်တယ်လာဇန်းနေမှာဘာလုပ်တယ်နော်နန္ဒာပေါင်းတွေကိုတင်လူပူဇော်ကြတယ်အဲ့ဒီမှာဝိပုစီဝေခြင်းတွေကိုလုပ်တယ်ဒါပေမဲ့အဲ့ဒီဝိပုစီဝေခြင်းကအာဓမ္မအမှုနှင့်ယောနောနေတဲ့နော်ဓမ္မစီဝေခြင်းတွေကိုငါတိမခံနိုင်ဘူးငါယွန်ရှားတယ်ဆိုပြီးတော့မှအဲ့ဒီမှာကျမ်းစာကတိတိကျကျပြောတယ်နော်ဒါကြောင့်လာပြည့်နေ့လာဇန်းနေ့ဥပုံနေ့အဲ့ဒီဒီမှာလုပ်နေတဲ့ကောင်းမှုကုသိုလ်အလှူဒါနတွေကိုဘုရားကလက်ခံလားလက်မခံဘူးနော်အပြစ်သားတစ်ယောက်ကဘလောက်ပဲဝိပုကိုးကွယ်ခြင်းလှုပ်လှုပ်အာဓမ္မအမှုနဲ့ယောနောတဲ့ဓမ္မစီဝေခြင်းလို့ပြောတယ်ဒါကြောင့်ကဲတင်ခြင်းမရပဲနဲ့ဘုရားကြောင့်ဘလောက်သွားသွားသိရင်ဘုရားကြောင့်သွားမှုအလကားပဲအဲ့ဒီຢာကိုပြောခြင်းဖြစ်တယ်ကဲတင်ခြင်းမရပဲနဲ့ဘလောက်ပဲလှူလူလူသမျှအားလုံးကဘုရားလက်မခံမှုဖြစ်တယ်ဘလောက်ကျင့်ကျင့်ကျင့်သမျှအားလုံးကဘုရားယွန်ရှာပွဲရာဖြစ်တယ်ဆိုတာတွေ့ရတယ်နော်ဒါကြောင့်အပြစ်သားတယောက်ရဲ့ပေးဆက်မှုတွေအားလုံးကနော်ဘုရားသခင်ရဲ့ရှေ့မှာယွန်ရှာပွဲရာတွေပဲဖြစ်နေတယ်တဲ့အယောင်ဟိစာ59အငယ်7မှာတေကုသိုလ်နှင့်တင်ပြသောမှုတို့ကိုနာပေါ်ရမည်နည်းနည်းလေးဆက်ဖတ်လိုက်ရပြီအဲ့တော့အဲ့ဒီမှာနော်ဘာပြောလဲဆိုလို့ရှိရင်သင်ဤကုသိုလ်နှင့်သင်ပြုသောအမှုတို့ကိုငါဖော်ပြမည်ထို့သောအမှုသည်အကျိုးကိုအပေးနိုင်အဲ့တော့လူတွေလှုပ်တဲ့ကုသိုလ်နဲ့လူတွေလှုပ်တဲ့ဆောင်ရွက်မှုလှုပ်ဆောင်မှုကြင်ကြံမှုတွေအားလုံးကိုငါဖော်ပြမယ်တဲ့အဲ့ဒါကအကျိုးကိုမပေးနိုင်ဘူးလို့เนาะစံစာကဖော်ပြတယ်လေတမုန့်နဲ့လွင့်သွားကြလိမ့်မယ်လို့ပြောတယ်မှုတ်လိုက်လို့ရှင်ပျောက်သွားမယ်ပေါ့เนาะဆိုလိုတာကလူတွေလှုပ်တဲ့လှုပ်ဆောင်ချက်တွေအားလုံးကဘုရားသခင်ရှင်မှာအရာမထင်ဘူးလို့ပြောခြင်းဖြစ်တယ်ဆိုတာအဲတွေ့ရတယ်မာကုခန်းကြီးခွန်အငယ်20ရာ23လူရဲ့အတွင်းထဲကပဲညှဉ်းညူးစေတဲ့အရာတွေထွက်ပြီးတော့မှလူကိုညှဉ်းညူးစေတယ်လို့ပြောတယ်။နော်။အဲ့တော့အပြင်ဘက်ကညှဉ်းညူးစေတဲ့အရာလာလို့ရှိရင်တားလို့ရနိုင်သေးတယ်။ကိုယ်အတွင်းထဲကညှဉ်းညူးတဲ့အရာကထွက်နေတယ်ဆိုတာကဘလို့မှဖျောက်ဖျက်လို့တားလို့မရနိုင်ဘူးဆိုတာကိုအဲ့ဒါရိပ်မိဖို့ဖြစ်တယ်။ဒါကြောင့်ဗီဇအပြစ်ဝင်လာတဲ့အချိန်ကစပြီးလူက
အပြစ်သားဖြစ်ပြီးတော့မှဒုစရိုက်ကိုပြုတ်တတ်တဲ့လူတွေကအဲ့ဒီအပြစ်သားဖြစ်ခြင်းကိုဘလို့မှပြုတ်ပြင်ပြောင်းလဲလို့လူကမရနိုင်တော့ဘူးနော်ဒါကြောင့်လူအတွင်းထဲကတွေပဲညစ်ညူးတဲ့အရာတွေကထွက်ပြီးတော့မှတဲ့နော်ဘုရားသခင်ရဲ့ရှေ့တော်မှာကျွန်းရှာပွဲရနော်အသက်တာမျိုးတွေဖြစ်တယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်လူတွေကကောင်းမှုကုသိုလ်အလှူဒါနနော်အဲ့ဒီဟာနဲ့ကိုယ့်ရဲ့အပြစ်ကိုကိုစီရှော်ခြင်းနဲ့ပျောက်ကင်းသွားအောင်လှုပ်ခြင်းနဲ့ဒါကြောင့်များများလူနော်ညောင်မကြီးလောက်လှူလို့ရှိရင်ညောင်သေးလောက်ရမယ်ဒါနနဲ့သီလမပါရင်တေဃာမသိမယ်အမျိုးမျိုးပြောပြီးတော့မှကောင်းမှုကုသိုလ်အလှူဒါနတွေနဲ့ကိုယ့်အပြစ်ကိုကိုစီကြောဖို့လူကလှုပ်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့အလှူဒါနပေးတဲ့အခါမှာမလှူရင်ကစေတနာပြတ်ဖို့လိုတယ်တဲ့လှူစေကာလမှာလဲစေတနာပြတ်ဖို့လိုတယ်လှူပြီးသွားတဲ့အခါမှာလဲစေတနာပြတ်ဖို့လိုတယ်အဲ့ဒါကြောင့်ပုပ္ပမုံနာပရစေတနာဆိုတာမလှူခင်လှူစေလှူပြီးနော်မလှူခင်တော့တော့စေတနာပြတ်တယ်ငါဘယ်လောက်လှူမဲလှူစေကာလမှာလဲအာငါဘယ်လောက်လှူမဲစိတ်ကူးထားတဲ့အချိန်လှူပြစ်သွားတယ်လှူပြီးသွားတဲ့အခါကျမှငါလှူတာများသွားလားမသိဘူးဆိုရင်အဲ့ဒါစေတနာပြတ်သေးလားမပြတ်တော့ဘူးစေတနာ၃ဌံမှာတဌံမပြတ်ဘူးဆိုရင်အဲ့ဒီအလှူဒါနကအထမမြောက်ဘူးလို့ခံယူတယ်စေတနာ၃ဌံမှာ၃ဌံစလုံးပြတ်ရမယ်ဟာအဲ့ဒီအလှူဒါနနဲ့ပတ်သက်ပြီးတော့မှခံယူထားတဲ့ခံယူချက်တွေရှိတယ်စေတနာ၃ဌံပြတ်အောင်တော့လေနော်စေတနာ၃ဌံပြတ်အောင်တော့လေလူကဗီဇအပြစ်ပါနေတဲ့အတွက်ကြောင့်လူကကိုယ့်ကိုယ်ကိုစင်ကြယ်အောင်လုပ်လို့ရလားမရဘူးကိုယ့်ကိုယ်ကိုဘောက်ဆက်ပြာတွေနဲ့တိုက်ပြီးတော့မှတန့်ရှင်းအောင်လုပ်လို့ရလားမရဘူးเนาะအေသီယိုပီလူကတဲ့မိမိရဲ့အရေးအစင်းကိုပြောင်းလဲနိုင်သလားတဲ့ကျက်တက်ကမိမိရဲ့အကွက်အချားကိုပြောင်းလဲနိုင်သလားတဲ့ပြောင်းလဲနိုင်လို့ရှိရင်တဲ့ဒုစရိုက်ကိုပြုတ်တဲ့သူတွေကသူ့စရိုက်ကိုပြုတ်ခြင်းကတတ်နိုင်ကြတယ်လို့ကျမ်းစာကဖော်ပြတယ်အသားမဲနေတဲ့ကပ်ပလီကသူ့အသားကိုဖြူအောင်လုပ်လို့ရလားမရဘူးအဲ့ဒီတိုင်းပဲဒုစရိုက်လုံနေတဲ့အပြစ်သားကလည်းသူ့စရိုက်လုံတဲ့သူဖြစ်ဖို့ရန်အတွက်ပတ်သက်ဆွမ်းနိုင်မှုဆိုတာတွေးရတယ်ဒါကြောင့်စေတနာ၃ဌံပြတ်အောင်တော့လေအပြစ်သားဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကသူ့ရဲ့အလှူဒါနကိုလက်မခံဘူးဆိုတော့တွေ့ရတယ်။နော်။ဒါကြောင့်ဒီခံယူချက်ကတော့နော်ဘုရားဘာသာတွေခံယူတဲ့ခံယူချက်ဖြစ်တယ်။နော်ဆိုတာကိုတွေ့ရတယ်။အဲ့တော့ဟုတ်ပြီ။သဘောပေါက်လား?ပေါက်ပါတယ်။ရှင်းလား?ရှင်းပါတယ်။နော်အပြစ်တရားဝင်လာတဲ့အချိန်ကစပြီးတော့မှလူရဲ့အခြေအနေကိုလေလာတဲ့လူတွေရဲ့လှုပ်ဆောင်ချက်ကိုလေလာတာဖြစ်တယ်နော်အဲ့တော့ဒါတွေကိုငါတို့ကကြွန်းကြွန်းကျင်ကျင်နဲ့ပဲ့ပဲ့နေနေပိုင်ပိုင်နိုင်နိုင်လူတွေကိုပြောပြတတ်ဖို့အရေးကြီးတယ်ဘာကြောင့်လဲဆိုတော့လူတွေအာတန်နေတာကလည်းအဲ့ဒါကိုပဲအာတန်နေတာပဲလေလူရမယ်ကျင့်ရမယ်လှူရမယ်ကျင့်ရမယ်တတ်နိုင်သလောက်ကျင့်အချိန်ရှိတုန်းကျင့်ရတုန်းယူထားဒါတွေပဲသို့တော့ပြောသလိုပဲဘုသူတရားဟောချက်ပဲသွားနာထောင်သွားနာထောင်ဒါပဲပြောနေတာပဲလှူဖို့ပြောနေတယ်ကျင့်ဖို့ပြောနေတယ်ဒီနှစ်ခုပဲဗုဒ္ဓဘာသာမှာလည်းလှူဖို့ကျင့်ဖို့ပဲမွတ်စလင်မှာလည်းလှူဖို့ကျင့်ဖို့ပဲဟိန္ဒူမှာလည်းလှူဖို့ကျင့်ဖို့ပဲဒါပဲလောကမှာရှိတဲ့ဘာသာတရားတွေအားလုံးကအဖြေသွားထုတ်နေတယ်ဒီနှစ်ခုပဲလှူဖို့နဲ့ကျင့်ဖို့ကိုယ့်ပြစ်ကိုယ်ကိုကြေးအောင်ကျင့်ကိုယ့်ပြစ်ကိုယ်ကိုကြေးအောင်လှူအဲ့ဒါပဲတုံတယ်အဲ့တော့ငါတို့ရဲ့ချမ်းသာကတော့ကိုကုသိုလ်ကြောင့်ကဲတင်တော်မူခြင်းတို့ရောက်ပြီမဟုတ်ကို့အလိုလျောက်ရောက်ပြီမဟုတ်ဟုတ်တယ်မလားနော်ဖရာသခင်တနာတော်မူရာဖြစ်သည်အဲကြောင့်ယုံကြည်သောအဖြင့်ကျေးဇူးတော်ကြောင့်ကဲတင်ခြင်းတို့ရောက်ရ၏အဲ့ဒီဟာကငါတို့ရဲ့ကျေးဇူးတရားဖြစ်တယ်အဲကြောင့်အဲ့ဒီကျေးဇူးတရားကဘယ်ဘာသာမှမရှိဘူးဘောကမှာရှိနေတဲ့ဘာသာတရားတွေကအကျင့်တရားနဲ့အလှူတရားဒါပဲရှိတယ်အဲ့ဒါပဲဇောင်းပေးပြီးတော့ပြောနေတာပဲအဲ့ဒါပဲဘယ်လိုကျင့်ရမလဲဘယ်လိုစိတ်ကိုချုပ်တီးရမလဲ
်အာဘလို့ထိမ့်သိမ့်ရမယ်ဆိုတဲ့ဟာဒါပဲပြောနေတာပဲဖြစ်တယ်နော်တခြားငါတို့ကပို့ပြီးတော့မှကိုယ့်ရဲ့ကျေးဇူးတရားကိုနားလေသဘောပေါက်ရုံသာမကပဲနဲ့ရှင်းရှင်းလင်းလင်းပြောနိုင်ဖို့အရေးကြီးတယ်အာမင်အာမင်โอเคဟုတ်ပြီအားလုံးမတက်ရမယ်ဆုတောင်းအောင်နော်ပို့ပြီးတော့မှရှင်းရှင်းလင်းလင်းနားလေဖို့ပို့ပြီးတော့မှတမန်တရားကိုပိုင်းခြားနားလေဖို့ရရဲ့ဝင်းဝင်းကိုယ့်ရဲ့အဲကဲဒီညတရားကိုပြောနိုင်တဲ့သူတွေဖြစ်ဖို့เนาะကိုယ့်ရဲ့အတ္တတီးတီးကိုစက္ကကြရအောင်ပို့ပြီးတော့မှနည်းနည်းတဲ့တမန်တရားတွေကိုနားလေသဘောပေါက်တဲ့သူတွေဖြစ်ဖို့အခုချိန်မှာအားလုံးအတူတူကเนาะဆွတ်တောင်းစက္ကပြီးတော့မှဒီမနက်ပိုင်းအချိန်ကိုအဆုံးသတ်ကြရအောင်ဟာလေလုယာဟာလေလုယာဖာကိုယ်တော်ကိုယေရှုတင်ပါတယ်